တွေကအင်နာဂျီဒေတာရဲ့အနောက်မြောက်ဘက်မှာရှိရဲ့လောစွန်ကျေးရွာကခြေခံမူလတန်းကြောင်းလေးတစ်ကြောင်းပဲဖြစ်ပါတယ်။ဒီနှစ်မှာတော့အစိုးရရဲ့ပြောင်းလဲလာတဲ့မူဝါဒအရရှမ်းစာတင်ကြားမှုတွေလုပ်ပေးနေပြီလို့ကျောင်းဥဆောင်မကြီးကပြောပြပါတယ်။ရှမ်းစာကတော့မနက်အစောပိုင်းကျောင်းမတက်ခင်လေးမှာတင်ပေးတယ်လို့ဆရာမကြီးကပြောပါတယ်။ကျမတို့ရှမ်းစာကကြတော့3ဌာနဲ့4ဌာန်ပေါ့နော်။3ဌာနဲ့4ဌာန်ကိုတင်တဲ့အခါမှာဒီ9နာရီမနက်9နာရီကနေ10နာရီခွဲ။တခါကျလည်း9နာရီလောက်ရောက်ချင်အောင်သွားတာပေါ့သူတို့အချိန်နေထားရ။ကျမတို့ဒီကအတန်းကျောင်းကြတော့9နာရီစတဲ့အခါကျတော့သူက9နာရီကနေ9နာရီဖြစ်ချင်းနဲ့ဖြစ်သွားတယ်။10နာရီခွဲကြိုကြိုဖြစ်နေဖြစ်သွားတယ်။အဲ့လိုပုံမှန်တော့မဟုတ်ဘူးအဲ့လိုမျိုး။တင်ထားတာလည်းလောလောဆယ်ရှိဒီကျောင်းမှာတော့ကျောင်းသူကျောင်းသားပေါင်းက180လောက်ရှိပါတယ်။စာသင်စာမလောက်တဲ့ပြဿနာကိုကြုံတွေ့နေကြရပါတယ်။ကျောင်းသားဥယျာဉ်ကတော့လောလောဆယ်အခု180ရှိတယ်။180ရှိတယ်ဆိုဒီအဆောင်နဲ့ဆောင်နဲ့ပဲကျမတို့စခန်းသွားနေရတာပေါ့။ဒါကြောင့်မလို့ဒီမှာအရှိမအဆောင်တိတစ်ဆောင်ကျမတို့ထပ်ပြီးတော့ငါတိုးချဲ့ပြီးတော့ပေ120 30ပေါ့နော်။လူရာကျောင်းဆောင်တစ်ဆောင်ဆောက်နေပါတယ်။အဲ့တော့ရောလောလောဆယ်ကိုချူကိုထားစနစ်နဲ့တင်တရာကျော်စိုက်ထားတော့လည်းပဲကျောင်းဆောင်ကမပြီးသေးဘူးပေါ့အဲ့တော့အဲ့ဒီကဒီကျောင်းဆောင်ကြီးပြန်ပြီးတော့မှဆက်လက်ပြီးတော့မှလုပ်ငန်းစလုပ်နိုင်အောင်လို့ပေါ့လေအဲ့တော့ထောက်ပံ့ပေးနေတာပုံမှန်အဆင်ပြေတယ်တချို့ကျောင်းသားတွေကဆောက်လက်ဆစာသင်ခန်းမှာစာသင်နေကြရတာပါဒီစာသင်စာကို2011ခုနှစ်ကလေးကစတင်ဆောက်လုပ်ခဲ့တာပါကိုထူကိုထဖြစ်တဲ့အတွက်အခုချိန်ထိစာသင်စာဟာမပြီးသေးပါဘူးငွေကြီးမတက်နိုင်တဲ့အချိန်မှာခဏရက်ထားလိုက်အဆင်ပြေကြကြလို့ရှိရင်ပြန်ဆောက်လိုက်နဲ့ဆောက်နေတာဟာအခုချိန်ထိပါပဲတဲ့စာသင်စာမပြီးသေးပေမဲ့စာသင်ခန်းမလုံလောက်တဲ့အတွက်ပြီးတဲ့အနေထားမှာပဲအခန်းဖွဲ့ပြီးတော့စာသင်နေကြရတာပါဒီလိုစာသင်ခန်းအခက်အခဲတွေကသင်ကြားရေးမှာအနောက်ရှက်ဖြစ်စေတယ်လို့ဆရာမတွေကပြောပါတယ်။ကျမအနေနဲ့ကတော့ဒီကျောင်းဆောင်ကြီးဟိုဟာလာဟင်းလေးဖြစ်ထားတော့စိတ်တော့သဘောမကျဘူး။ဘယ်လိုဆိုကလေးတွေကဟိုတားကြီးအာယုစုစိတ်မှုတားနေတော့ချစ်မှဟိုဘာလဲဆိုင်ကယ်လေးဖြတ်တော့တာတို့ကားလေးဖြတ်တော့ဆိုကလေးတွေကအာယုကအဲ့ဒီကိုရေးရောက်သွားတယ်။မနေ့ကစဉ်းလို့ရှိတဲ့သင်ရလွမလတ်တော့ပြောမယ်။မနေ့စဉ်းလို့ကလေးတော်လည်းတကြီးအာရုံဝင်စားမှုရှိတယ်။ပတ်ဝန်းကျင်နဲ့ပြောမယ်။ပတ်ဝန်းကျင်နဲ့အကုန်လုံးဟာလာဟင်းလေးမြင်ရတယ်ဆိုတကြီးစားတဲ့အသိအာရုံ။ဒါပြင်တခြားတင်ထောက်ပြီးပစ္စည်းဆိုတာကလည်းဘာမှမရှိသေးဘူးလို့ဆိုပါတယ်။ပြီးတော့မှကျောင်းမှာလိုအပ်တဲ့ဒီမီဒီယာခန်းတွေဘာလို့အဲ့ဒါလေးတွေလည်းဘာတစ်ခုမှတော့မရှိသေးဘူးပေါ့လေ။တော့ဆိုရတော့အလိုက်ပေါ့ဒီမှာဘာမှမီဒီယာခန်းဆိုလည်းကျွန်တော်တို့လုပ်ထားရတယ်။ဟိုလောလောဆယ်ဒီလာရန်ကျောင်းဆောင်အနေနဲ့ဆိုလို့ရှိရင်ကျမတို့ဒီ one platform ပေါ့အဲ one platform အနေနဲ့ဆိုကက်ဆက်လောက်ပဲကျောင်းမှာဒီတင်ထောက်ကိုဆိုလို့ရှိတာပေါ့နော်တရင်သားဒေတာတွေနဲ့ကြီးလက်တော်ရွာကကျောင်းတော်တော်များများကတော့အစိုးရကမတည်ပေးထားတာဆိုပေမဲ့အများစုဟာဆိုလို့ရှိရင်ဒီလာရန်ကျောင်းလိုပဲဒေတာခံရွာသူရွာသားတွေရဲ့အကူအညီနဲ့စာသင်ကျောင်းတွေရဲ့လိုအပ်မှုအများစုကိုပံ့ပိုးနေကြရတာဖြစ်ပါတယ်ဒီကျောင်းကတော့အိုက်လေးတူရွာကမူရရန်ကျောင်းပဲဖြစ်ပါတယ်ဒီကျောင်းမှာဆိုရင်တင်ထောက်ကူပစ္စည်းမပြောနဲ့အခုခါမှာကျောင်းဆရာဆရာမမလုံလောက်တဲ့အတွက်ကျောင်းသားတွေအတွက်အခက်တွေ့နေရတယ်လို့အိုက်လေးတူကျေးရွာကတူကရှမ်းလို့ပြောပါတယ်နော်နာကျောင်းအိုက်ကပဲခါဟာဒီခါဒီခါနော်ဆရာစီဝဲရခါမန်ဒီရနော်နာမေကမခါဝါကံပိုးယူဟာဆလာဆလာဟောပေါ့မပေါ်နဲ့ရရရငယ်ခါတယ်ဒီနေ့ခါတော့အန်ပေါ်တော့မပေါ်ဟာနည်းနည်းနားငယ်ကြောင်းဝေးနှောပုမာရဆလာတလူမခါဆလာတလူမနဲ့နွားနေနမဲဆိုင်တခွဲတမန်ကငါမမမန်ကဟာထဲဝပြေဆွမ်းထဲဝပြေဆွမ်းဝါရလူမခါအဲ့နပြဿနာတွေကိုဒီကြောင်းတွေရပဲအခုလိုမျိုးကြုံနေကြရတာမဟုတ်ပါဘူးတင်းသားဒေတာနဲ့ကြိလက်တော်ရွာကအကြောင်းအလုံးကြီးပါကအခုလိုပြဿနာတွေကြုံနေကြရတာလို့ဆိုပါတယ်အစိုးရအနေနဲ့ပညာရေးအတွက်ဘတ်ဂျက်မျိုးကိုတိုးမြင့်ချလိုက်တယ်ဆိုပေမဲ့အခုလိုတင်းသားဒေတာတွေကအကြောင်းတွေအတွက်ကတော့အခုချိန်ထိထောက်ပံ့မှုတွေရောက်မလာသေးပါဘူးဆရာဆရာမတွေနဲ့ရမီရဖတွေအနေနဲ့ကတော့ဒီလိုပြဿနာတွေကိုအစိုးရအနေနဲ့အမြန်ဆုံးဖြေရှင်းပေးဖို့အတွက်မျှော်လင့်နေကြပါတယ်ရှင်